ကဲပွဲစားပါဗျာပွဲပူးလို့စားပဲစားထိုးရမှာဗျာနော်ဝဲစားပါရ1 လက်ပါလက်ပိုင်လို့အမှတ်စရတော့1လက်ပါမဟုတ်ပါဘူးဗျာနော်နှိုင်းတရားចောင်းတာပါကျွန်တော်ရန်ကចောင်းတာပါခေចောင်းတာចောင်းတာမဟုတ်ပါဘူးညဝမ်းပါဘယ်ဘူးလို့စားပစ်ပါဝဲတော့ကောင်းတယ်ဗျာနော်ဟိုဘက်ကလည်းအပြည့်ပဲဒီဘက်ကလည်းအပြည့်ပဲဗျာနော်ဝမ်းဘယ်ဘူးချုပ်တော့ပောက်သွားပြီနော်ဝမ်းအော်ဖြစ်သွားပြီဗျာနော်ဝမ်းအော်ပါone over ဘယ်ကြီးလဲဘယ်ကြီးလို့ပြောပါအောင်မပြီးပါဘူးလိုက်ကြပါဦးဒီကြပါဦးဟုတ်ပါ one over ဖွဲပူးလို့စတဲ့ပါမိုက်ဖြစ်ရှင်ဝေးဝိုင်းတော့2-1ဖြစ်သွားပြီပဲတော့ခွဲပူးလို့မှတ်တက်ပါ2-1မှာဆက်ကွာတော့စပါရည်ကြစနေပြီခွဲပူးလို့နမရှင်လို့တမဟုတ်တယ်ကွခွဲလည်းပေါ့လို့ပြောဟုတ်တယ်နံပါတ်အော်ဒါငပိုင်းလေးတက်လာတယ်။ဘယ်လောက်လဲကြည့်။ဟုတ်ကဲ့ရပြီနော်။ပို့လိုက်တော့ပို့လိုက်တော့နော်။ဟုတ်ကဲ့ပါ။အဲနိုင်ရကြာနေတော့။နည်းနည်းဥပ္ပါဒ်ကိုလက်တွေ့လိုင်းကြာနေ။မကြီး။တော်တော်ပြောင်းမင်းလည်းလည်းနော်ไลน์นี่จ้ะ1 2 3 4เฮ้ยဟုတ်ကဲ့ဟဲ့ 3-1 ဖြစ်သွားတော့ခွဲပူးလို့အမှတ်တက်သွားပါပြီ1-3ပါတံပွဲချုံတွဲရောက်ပြီလားဆရာလေးတို့မရောက်သေးဘူးပြမနဲ့ဘက်မှာချုံတွဲဆက်ပါဒီနေ့ကတော့3-1မှာចောင်းသားတို့စားပြပါ1-3ပါငါပိုင်လို့စားပြပါ
chong lai ye tat shin ni ya lo wa chao sia kaung na ba no tor tor tin le ba no 3-1 ma One, three, ba. Tao mà nó cháu nó là lâu à. Ta xin này, cháu xin này, lâu à, khuất được nó. One, three, ba. Three, one, ba. Quay bú rồi, sát được ba. Kebu sabit tu, walaupun no one three bah, ngapai lu sabit tu hari no. Dah, jangan mahu bawa cewa bah. Three one mah. One three bar. One three bar. Three one bar. Sound like that's only a little bit. Could it get good? See my. Tak sih, macam sih je, no, ni apa lah? Oh, dek jual ni tu ngapai tu cut awal. Four one pi dua, no. Four one pi dua, no. Jangan dah lu, emak cut dua, no. Four one mah. Kau buat lima, ngapai sih mah itu mah bah. One four 吧，起码有三百吧，one four 吧。four 嘛，交纳龙啊，这种难的，咱说交纳龙啊，four 嘛。 高嘛，喏，那面来着，喏，我摆喏，这个亏不着，高嘛嘞，万富吧，老板，谁买有三百吧，这都最高嘞，这第几位子？哎呀，这这这，差千万了，这你这几六啊，这都背六来，这这滚六嘞，喏。 4万嘛，4万嘛，谁买一不落得了？然后赔不完，交到那点了呢？4万嘛，亏不落三百八。4万，三百七吗？没，1万4，过去有三百八。 把人家这边亏不来这里要提的，好不呀？朱福皮带呢？张大皮先委外，朱福吧，啊，白龙麦这边，朱福吧。王干嘛了？吴福嘛，那你来。我有呢，王干嘛了？好的，给我注意。你们要等你们那个，他们在，他们在干嘛？在弄出来。 张大，咱先摆桌哇，喏，3-4吧，我摆弄麦得来，喏，3-4吧。太难了。3-4撇在喏，我摆先买一刀麦，会不会也就怎么吧？啊，2麦吧，3-4吧，喏。麦3-4吧。给拨点啥的喏？
4-3 ba. Khwe pu lo sa be ba. เนาะ5-3 ပါခွေးပုနဲ့ကြောင်းတဲ့လုံးကတိုင်မင်းနေကြိုက်တယ်ဗျာเนาะသူတို့ကြည့်ရတာ5-3ပါ5-3ပါเนาะ7-3ဖြစ်သွားရင်နော်ခွဲပူတို့ခဏမှတ်ပါ7-3ဖြစ်သွားရင်နော်ခွဲပူတို့ခဏမှတ်ပါ7-3 7-3ညီ7-3ဖြစ်သွားရင်နော်7-3ပါခွဲထားတာကိုအောက်ကလိုက်ခတ်တာမပိုင်မနေဘူးလေတကယ်ကြိုက်မဟုတ်ဘူးပြဟိုဘက်ကလည်းကြိုက်လို့ခတ်ကြတာပဲအဲ့ဒါပြောလို့မရဘူးပဲနော် ဘယ်လိုပဲဆက်ဆက်နှစ်သိန်းမှာနှစ်သိန်းလုံးကြိုက်မှခက်လို့ရတာနော်7-3ပါရဲဒေါက်တင်နေပြီကင်မရာဖိလို့လေအဲ့ဒါကျွန်တော်အောက်နေပြီးဖြစ်တယ်ဒီနောက်မှာကျွန်တော်တို့ကောင်းတော့မှာကင်မရာရှိတယ်3-7မှာ3-7ပါဒီကျွန်တော်ပြရနေကိုကြည့်လို့ရတယ်နော်ကျွန်တော်ပြရဆိုကင်မရာအများကြီးကြည့်လို့ပုံတော့မှာမပိုင်လို့စားပြပါကျောင်းသားပါနဲ့လုံးတော့ဟုတ်တယ်ဗျာချေးရအောင်ကျောင်းသားတော်တော်ကောင်းတယ်7-3ပါကျောင်းသားရဲ့တက်ရှင်းတွေကတော့လုံးဝခွတ်တယ်ဗျာတကယ်7-3ပါ7-3ပါ3-7ပါ3-7
nga pai no chei mai do sa bit ba three seven ma seven three ba e ya jaw lo sa bit ba ခွေးပုနံပါတ်တိလားဆိုပို့ထိုက်လားမသိဘူးခွေး3ဖြစ်သွားပြီเนาะခွေးပုလို့အမှတ်တက်သွားပြီ8 3ပါခွေးပုနံပါတ်နောက်ငါပိုင်ရှေးမကြီးကိုရှိလို့တုံးမှတ်ပဲเนาะခွေးပုအေးရကျော်ရှင်းပါပါကဲပွဲပြန်စပြီနော်အဲ့3ပါခွေးပုလို့စပစ်ပါအဲ့3ပါဟုတ်တယ်ကိုစိုးရရင်ငပိုင်းစပစ်မပေါ့ဖြစ်တယ် 9 3ဖြစ်သွားပြီနော် 9 3ပါခွေးပုလို့အမှတ်တက်သွားပြီနော် 9 3ပါဗျာဒါမနေ့ကပွဲပါခြေလေးတိလို့ရမလားဆိုတော့2000ခတ်တာပါthree nine ma three nine pain type out khoe rae la no chao da bae yi karone twae chao da la so hauk par de ya ai chao da ba no chao da ka hindra bae ywa ka le de မတိဘူးပြကျွန်တော်အဲ့တော့မင်းနိုင်ဘူးအဲ့ကျောင်းသားပါနော်တိုင်တာကျောင်းသားပါဒါတိုင်တာကျောင်းသားပါတိုင်တာရပါအဲ့ကခွေးမှုတရားကျော်တိုင်တာကျောင်းသားဟုတ်တယ်ဆိုင်ထက်ကျောင်းသားတက်ချင်ရတယ်ကြောက်ရတယ်ပေါ့ရှင်းပါပြီပါ3 9ပါအမိုင်းစားပြီပါခွေးမှုခြေရာလေးနဲ့ဆယ်ရတယ်49ဖြစ်သွားပြီเนาะငါပိုင်တော့အမှတ်တက်ပြီเนาะ49ပါ49ပါဝဲလမိုင်းမကတ်ရင်ဘာမှလုပ်မလို့ဟုတ်ကဲ့ဦးဆန်းကိုကြီးဘာပဲချေ94ပါကျောင်းသားရဲ့တက်ရှင်းနေရတော့လုံးဝကြောက်စရာကောင်းတယ်ဗျဟုတ်တယ်94ပါခွေးပူချုပ်တလုံးပေါက်ပါရင်နော်လက်4ဖြစ်သွားရင်နော်ခွေးပူချုပ်တွေကတော်တော်သွားတယ်ဗျာနော်အလောက်လုပ်တယ်လက်4ပါဟုတ်မှမလားခဲ့လာအလဲဗန်4ဖြစ်သွားရင်နော်ခွေးပူချုပ်ကအလောက်လုပ်ရမယ်နော်အလဲဗန်4ဖြစ်သွားရင်နော်11 4ပါအမတ်ကတော်တော်ပွာဟဝရရနော်ခွန်နံပါတ်တော့11 4ပါဒီနေ့ပွဲစမှာတော့အပိုင်းလို့ချိန်လိုက်လို့တွဲဆက်မမိဘူးလို့မြင်မိတယ်လို့မဲ့ဟိုဘက်ကလည်းတစ်ဖက်ကအရန်ကောင်းလို့နေပဲနော်မြင်မိတယ်တော့ကဝေးပါလေကဟိုး11မှာမပိုင်းလို့စားပြပါไปซาไปป่ะกูซุดดิไอ้โหลละหมอบออกป่ะกูตรุละดาสัดขัดอย่างนะเนาะเลนฟูบาเอียจอได้แจ่นเนี่ยแหละลงอ่ะมูมูมาเปลี่ยนนี่ป่ะเนาะเอียจอได้แจ่นเนี่ย11 4บาคุยปูโลสัตตมะงาป่ายโลเล่มัดบา
11 ma. Sabe ku chain ma. 411. 411. Nam ong dai ba lam di ya ae kun. Eleven four ba. Eleven four ba. Four eleven ma. Four eleven ma. Macam mana? Jadi lo di sini. Jadi awak di sini. Four. Nice sambil. Okay. Okay, okay, okay. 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 11, 4, 11 ma. 11, 4, 11 ma. 4, 1. 2, 3, 4, 5, 6. 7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 . 1. 11, 4 ma. 现在长得一老毛，高高的，喏，这都高的，长得，11副吧。4，11码。11码。长得身高高的，腿部的门娘，厚的门娘，有三股，谁晓得？ ฟูบ่ากองบ่าเนาะหัวแบบก็ต้องยกกันลงอ่ะกวดที่จะตายไม่ได้ลงอ่ะแต่ไม่มาอู้แบบเดียวชีตัวเดียวกันนอกที่เดียวนอกที่เดียวก็ชีตัวถ้าปุ่มเลยจีนเนาะเพื่อนสามีเขาเคยอยู่กันเราได้เคยมาอาจารย์เขาเกิดอุตส่าห์เลยมาหอบอู้แบบอยู่แบบสักขั้นจ้าแบบนั้นแต่เว้ยไม่บอกแต่สักคนมา11, 4 ba. 11, 4. 4, 11 ba. 叫他也得行呀，我叫起来，11副吧，唯一的阿爸，然后别人，别人说话也叫起来，11副吧。我爷爷过年，亲戚表面这生意的人嘛，没事吧？ 我11码，我办了三百八，高嘛那个。我11码。大家们，江南这个好这边，高嘛的。我11码。 11码。11码。好的，吴三桂，张大江，上来一个，你也报下来，好的。
11 4 吧。11 4吧。半截线尾巴，你那拽破皮拽呢？会骨头，那折断拽破吧？那感觉都别断了，拽破吧？ไฟช่วยบ้างเราไปโน่นไม่เจ็บเนาะไปก็ไม่เจ็บเลยเนาะไม่ไฟช่วยบ้างไฟช่วยบ้างไหนนะครับตัวนั้นรู้ช่วยเราทักทายอย่างเดียวเราไม่จะไม่เจ็บเลยช่วยบ้างเราได้ที่สิ่งวุ่นวายเลยสิช่วยบ้างเราไปโน่นไม่เจ็บเนาะสิช่วยบ้างไม่ได้เลยเนาะสิช่วยบ้างไหลเนาะ7ไหลเนาะ7ตัดไหลเนาะ7ตัวบาแม่อัจเจกก็ไหลได้แล้วเนาะ7ตัวขึ้นไหลเนาะเอาไปเนาะ7ตัดไหลเนาะ7ตัวบาช่วยเซฟมาจังหวะลูกสาวไปบ้าจะวันนั้นผมก็จะนั่งชิลิยันเสร็จแล้วคุยกูรู้ว่าจะต้องมาเลยห้องเซเว่นมาห้องเซเว่นมาคุยกูรู้สักเดียวไม่ว่าแล้วไม่บอกเลยบอกยี่ห้อไหนวะห้องเซเว่นมา好吧，那白鹿啥的吧，十万好吧。哎，那就来新买一件比较便宜，好给过年穿穿的。好十万吗？7好吧，那7好吧的。ไปรอดลงวิวายเนาะเฮ้ยเข้าไป
七八一个麦得了，你说哎，好吧。好，哎吧，打不起，回不去青岛了，然后我低价了咯，他妈我忍那个，然后变细了，然后我就下面弟弟在那躺回来，招那债，好，哎吧，哎呀，我价了。哎，好吧，打俾青毛。哎，好吧，好，哎吧，好吧，刚刚对了，这地方没有人，不管了，没人，没人嘛，哎，够了嘛，我说你。我把你三百六百块那奶好吧，好吧的，奶好吧，我把你那么整的奶好吧。好起来咯，我摆咯，麦吃得来咯，那好吧，好嘛，那好起来咯。今天你的，那好吧，好那吧，交大路三百吧。那别干了，来了那先买一路高嘛嘞，路十几米路少点了，那边是阿斌的好吧？好个五七的，我摆哪里了？好有他挂。那好吧，好了吧，叫那路三百吧。那我关一下去转，那叫那都陪家么个伢娃，然后关一下吧，叫那这种酒家，然后心里的这种事，关一下去转，那回不住陪家么个伢娃。那不坏吗？那怪吗？怪了吧？怪了吧？哎呀，就是三百吧。
ลับป่วยมาป่วยแล้วบาจองได้พี่ชินเนี่ยแล้วก็จ้าวเสียก่อนเนาะทีนี้เสียรู้ไม่รวยอยู่แต่ว่าเนาะผู้ชื่อเล่นไล่เสียเสียรู้ไม่ยากป่วยแล้วบาแล้วป่วยมาไปมาวายเด็บบาวายเด็บบาแต่มันเนี่ยควบคู่เอียจอจ้างดารุมาปั่นชิมไปผู้ชิวโดนอันไหนยากสิกว่าเลยเนาะที่สุดมาเลย